မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ18ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ 92.2 မီတာ 73.82 မီဂါဟတ်စ်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်နှစ်ချင်းခရိုင်အဖွဲ့ချုပ် KBC ရဲ့အကြံပေးဒေါက်တာခါလမ်ဆမ်ဆွန်ဟာမနေ့ကနှစ်ဆန်းတရက်နေ့မှာစစ်ကောင်စီရဲ့လွတ်ငြိမ်းခွင့်နဲ့ပြန်လွတ်လာခဲ့ပြီးထပ်မံဖမ်းဆီးခံရရပါရီရခိုင်ပြည်ဘူတီတောင်မြို့နယ်က MSF နယ်စည်းမခြားဆရာဝန်များအသေးရရုံးခန်းနဲ့စေခံမိရှုခံခဲ့ရပါတယ်။သတင်းတော်တွေထဲမှာတော့စစ်တွေမှာကုန်စည်နှုန်းတွေကြီးမြင့်လို့အငတ်ဘေးကျုံနေရတဲ့အကြောင်းသတင်းပေးပို့ချက်အချိန်ခါမဟုတ်မိုးရွာသွန်းမှုကြောင့်ခရီးနီစစ်ပေးရှောင်တွေဘလို့အခက်ကြုံနေကြရပါသလဲပို့မြူသားလွမြတ်ရေးတက်မတော့ PNL ဟာအွန်လိုင်းပေါ်မှာဘလို့ဝါရဖြတ်ခံနေရပါသလဲဆိုတာနဲ့မလေးရှားနိုင်ငံကကချင်စစ်ပေးရှောင်တွေအတွက်ရန်ပုံငွေဘောလုံးပွဲအကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC ရဲ့ကြံပေးဒေါက်တာခလမ်ဆမ်ဆွန်နှစ်ဆန်းတရက်နေ့ပို့တော်ဟူနေ့တုန်းကစစ်ကောင်စီရဲ့လူငင်းချမ်းတာခွင်နဲ့ပြန်လည်လွတ်မြောက်လာခဲ့ပြီးထမှန်ဖမ်းဆီးခံလိုက်ရတယ်လို့နှီးဆက်သူတွေကပြောပါတယ်ပို့တော်ဟူနေ့မှာကြားရောက်တဲ့မြန်မာနှစ်ဆန်းတရက်နေ့မှာဒေါက်တာခလမ်ဆမ်ဆွန်ပြန်လွတ်လာခဲ့တာလို့သူရဲ့အမှုဆောင်ရှေ့နေဒေါ်တောင်နန်းကအတည်ပြုပြောဆိုခဲ့ပါတယ်အဲ့ဒီနောက်ည10နာရီလောက်မှာတော့စစ်ကောင်စီတပ်သားတွေဟာဒေါက်တာခလမ်ဆမ်ဆွန်ရဲ့အိမ်ကိုရောက်လာပြီးပြန်ဖမ်းသွားတာလို့နင်းဆက်တူတယောက်ကပြောပါတယ်သတင်းတပုတ်မှာတော့လုံခြုံရေးအတွက်ပြည်ထဲရေးကသတ်မှတ်ပေးထားတဲ့နေရာမှာနေရမယ်လို့ပြောဆိုခဲ့တယ်လို့ဖော်ပြထားပေမဲ့စစ်တပ်ကပါကြောင့်ထပ်မံဖမ်းဆီးခေါ်ဆောင်သွားတယ်ဆိုတာကိုတော့တိကျအတိမပြုတ်နိုင်သေးပါဘူးရခိုင်ပြည်ဘူတီတောင်မြို့နယ်က MSF နယ်စည်းမခြားဆရာဝန်များအသင်းရဲ့ရုံးခန်းနဲ့စေခံမိရှုခံခဲ့ရပါတယ်။ဧပြီလ15ရက်နေ့ကဖြစ်ပွားခဲ့တဲ့မိလောင်မှုထွဲရုံသုံးပစ္စည်းတွေနဲ့ဆေးတွေအားလုံးပျက်စီးဆုံးရှုံးသွားခဲ့တယ်လို့ MSF အဖွဲ့ကထုတ်ပြန်ထားပါတယ်။ MSF အသင်းရဲ့ရုံးခန်းနဲ့ဆေးပီးခန်းမိလောင်မှုကရခိုင်ပြည်နယ်မှာရှိတဲ့ပြည်သူတွေအတွက်ကျန်းမာရေးဆောင်ရှောက်မှုအခွင့်အလမ်းတွေဆုံးရှုံးသွားခဲ့ရပြီးလူသားချင်းစာနာမှုဆိုင်ရာအကူအညီရွေးဆက်ပေးနိုင်ရည်အတွက်လဲထိုးနှက်ချက်တစ်ခုဖြစ်တယ်လို့ MSF ကဆိုပါတယ်ဝန်ထမ်းတွေထိခိုက်ဒဏ်ရာရတာမျိုးမရှိခဲ့ပေမဲ့စီးပစ္စည်းနဲ့ရုံးသုံးပစ္စည်းတွေအားလုံးမီးလောင်ပျက်စီးသွားခဲ့ပြီးအသက်ငယ်စီးတွေအဆုံးရောင်ယောဂါလိုမျိုးကိုကုသရာမှာအသုံးပြုရတဲ့ဆေးတွေအဓိကပါသွားလို့အသက်9နှစ်အောက်ကလေးတွေကိုအဓိကထိခိုက်စေတယ်လို့ဆိုပါတယ်စကိုင်းတိုင်းကလေးမျိုးမြောက်ပိုင်းပြင်းခုံကြီးရွာကခရီးရန်ဖျားကျောင်း၅ကျောင်းအပါဝင်လူနေအိမ်ယာချီကိုစစ်ကောင်စီတပ်ကမြေရှို့ဖျက်ဆီးခဲ့ပါတယ်။ကလေးမျိုးမြောက်ပိုင်းဒေသတာဟန်လက်ပံချောင်းကာလာမပေါ်မှာရှိတဲ့ပြင်းခုံကြီးရွာကိုဧပြီလ12ရက်နေ့နဲ့13ရက်နေ့မှာစစ်ကောင်စီတပ်ကမြေတင်ရှို့ခဲ့တာဖြစ်ပြီးမီးလောင်ပျက်စီးသွားခဲ့တဲ့အိမ်ခြေရဲ့အတွက်အတိအကျကိုမသိရသေးပေမဲ့တရွာလုံးနှီးပါမီးလောင်ပျက်စီးသွားပြီလို့ဒေသခံတွေကပြောပါတယ်။ထိုင်းမြန်မာနယ်စပ်အနီးမှာရှိတဲ့ကရင်ပြည်နယ်မြောက်မျိုးကိုထူးဆစ်ဆင်လာတဲ့စစ်ကောင်စီတပ်တွေကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ကဦးဆောင်ပြီးရှေ့ဆက်မတိုးနိုင်အောင်ဖျက်တောက်ထားတယ်လို့ကရင်မျိုးသားအစည်းအရုံး KNU ဘဟုကဒီကနေ့မှပဲသတင်းထုတ်ပြန်ပါတယ်။မြောက်ရီမျိုးမှာနောက်ဆုံးကြန့်နေတဲ့ခလာရ205တပ်စခန်းကိုဧပြီလ17ရက်နေ့က KNL ဦးဆောင်ပြီးကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီတပ်တွေကမြောက်ရီမြို့ကိုပြန်လည်ရရှိရေးအောင်စရနာမည်နဲ့နိုင်ငံတော်အဆင့်စစ်စင်ရေးတစ်ခုကိုဖော်ဆောင်နေပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အ
ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီအုပ်ချုပ်မှုအောက်ကရခိုင်ပြည်မြို့တော်စစ်တွေမှာတော့စာနယ်ရိခာပြတ်တောက်နေပြီးစံတပြည်ကိုကြက်တထောင်အထိဈေးကြီးပေးဝယ်ယူနေရတဲ့အတွက်ငပြတ်သူတွေတောင်မှရှိလာနေပါတယ်ကုန်စည်နှုန်းတွေဘလောက်ထိကြီးမြင့်နေတယ်ဆိုတာကိုတော့နရင်စရာအေးမြတ်ခိုင်ကစူးစီးထားပါတယ်စစ်တွေမြို့ကိုကုန်းလန်းခီးပိတ်ဆို့ထားပြီးတော့လေချောင်းလန်းကိုစစ်ကောင်စီရဲ့ရေရန်တရှို့ကလွှဲပြီးတော့တောလာခွင့်တွေမရရှိကြတာကြောင့်စာနယ်ရိခာတွေပြတ်တောက်နေကြပြီးစားစရာမရှိသူတွေဟာလူမရှိတော့တဲ့နေအိမ်တွေကိုဖျက်ပြီးတော့ရောင်းချစားတောက်နေကြရတယ်လို့စစ်တွေမြို့ခံတယောက်ကနရင်စရာသတင်းဌာနကိုပြောပါတယ်ကောင်းလေအလုံးလုံးငရုအိန္ဒိယထလူပီလာရဲတပိတောပီလာရဲဒီငရုမရှိတဲ့အိန္ဒိယကိုပြူတီဖိုခဲ့တဲ့ရုပ်ကလေးစားခဲ့တဲ့ရပါမလားဟေးကောက်ကောက်ဘုကောက်ဘူးဒီကတိပလာအင်္ဂရိပလာရှိနေပြီယာရောင်းချကြတဲ့တစ်ဝါနဲ့အင်အသုံးဆောင်ပရိဘောကပစ္စည်းတွေကိုစီးပွားရေးသမားတွေကဈေးအနည်းငယ်ပေးပြီးဝယ်ယူနေကြတယ်လို့သူကဆက်ပြောပါတယ်နောက်ထပ်စစ်တွေမျိုးကအမျိုးသမီးငယ်တယောက်ကလည်းလက်လောက်လက်စားဒေသခံပြည်သူတွေဟာထမင်းနမန်အောင်အောင်မစားနိုင်ကြတော့ဘဲအငတ်ဘေးနဲ့ကြုံတွေ့နေကြရပြီလို့ပြောဆိုပါတယ်ရခိုင်မှာစစ်ကောင်စီနဲ့အာရခတပ်တော်တို့ဟာလွန်ခဲ့တဲ့2018ခုနှစ်ဒီဇင်ဘာလကစပြီးတိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပြီးတော့လက်ရှိမှာ9နှစ်ကျော်အထိကြာမြင့်လာခဲ့ပြီဖြစ်ပါတယ်။အာရခတပ်တော်အနေနဲ့သိမ်းပိုက်ရရှိထားတဲ့မြို့နယ်တချို့မှာပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုလှုပ်ဆောင်နေပြီးစစ်တွေမျိုးကတော့စစ်ကောင်စီလွန်မိုထားတဲ့နေမြေဖြစ်တဲ့အတွက်လွတ်မြောက်နေမြေတွေကိုအမြန်ဆုံးထွက်ခွာကြဖို့အေးအေးကတိုက်တွန်းထားပါတယ်။အချိန်ခါမဟုတ်မိုးရွာသွန်းမှုကြောင့်ဂရီနီပြည်မှာရှိတဲ့စစ်ပေးရှောင်စခန်းတွေမှာနေအိမ်အမိုးအကာတွေပျက်စီးခဲ့ပြီးထောက်ဝယ်ဖို့လည်းခက်ခဲနေကြတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်။ဂရီနီပြည်ပရူဆိုနောက်ဖက်ချမ်းရှိအင်ချီ80အင်ရှိတဲ့ရွှေညောင်ကုန်းစစ်ရှောင်စခန်းမှာဧပြီလ17ရက်နေ့ကအချိန်ခါမဟုတ်ရုတ်တရက်မိုးရွာပြီးလေပြင်းတွေတိုက်ခတ်ခဲ့လို့မိုးအကာများပျက်စီးကုန်ပါတယ်။အဲ့ဒီဘက်ကအချင်းတွေကိုတော့စစ်ဆောင်တွေကိုကူညီပေးနေတဲ့ကယောလူငယ်အစည်းအရုံး KWYO တာဝန်ရှိသူတယောက်ကခုလိုပြောပါတယ်။ခါပယ်ရှင်ညာကုန်းစခန်းကပါလို့စခန်းကမိုးကြီးပြီးရလေကြီးတော့အကုန်လုံးပါကုန်တယ်ပေါ့နော်။တွန်းနဲ့မူထားတဲ့အိမ်တော့အကုန်လမ်းမယ်အဲ့လိုမျိုးဖြစ်သွားတာ။ရှင်ညာကုန်းစစ်ဆောင်စခန်းကစစ်ပေးဆောင်နေအိမ်52လုံးအမိုးတွေပျက်စီးခဲ့ပြီးမိုးကာတွေအရေးပေါ်လိုအပ်နေပါတယ်။ကြံနေအလုံး30ကျော်ကအမိုးကာတွေလည်းတနစ်နီးပါးအုံပြူထားပြီးဖြစ်လို့ဆွေးမြေ့စာပြုလာပြီးဖြစ်တာကြောင့်အမိုးတွေအလုံးအစ်စ်လဲလဲဖို့လိုအပ်နေပြီလို့စစ်ဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။တို့ခုလိုလွတ်ဆယ်တချို့ကတော့ခမ်းမဆောင်တွေရှိရလေနော်တို့ဆောက်တာတဲ့ခမ်းမဆောင်မှာချွတ်နေတယ်။ချွတ်ကြတဲ့ရွာထဲမှာတို့ရဲ့ဟောဆွေမျိုးအတီတွေထဲမှာပြန်ပြီးတော့ဟောသွားနေတဲ့ဟာမျိုးတွေတော့လောက်ရတာပေါ့အဲ့လိုမျိုးတော့ချိန်နေရှိတော့လေမင်းဒုက္ခဆိုရင်အလူရှင်တွေလာရောက်လူဒန်းမှုရှိခဲ့ပေမဲ့အခုနှစ်မှာတော့အလူရှင်ရှာပါမှုကြောင့်လက်ရှိအချိန်ထိအမိုးတွေအတက်မလဲရသေးဘူးလို့ဆိုကြပါရယ်ဖရဆိုနောက်ဖက်ချမ်းရှိစစ်ရှောင်စခန်းတွေအပြင်ပြည်내အတွင်းစစ်ရှောင်အများဆုံးနေထိုင်တဲ့ဒီမိုးဆိုနောက်ဖက်ချမ်းရှိစစ်ရှောင်စခန်းတွေမှာစစ်ရှောင်ကာလကြာလာတဲ့အမျှမုကတဲတွေနဲ့နေထိုင်ကြရတဲ့စစ်ရှောင်တွေအတွက်လူအမှုကပုံများတယ်လို့ဂရင်းနီလူသားချင်းစာနာထောက်ထားမှုအတင်းKHT တာဝန်ရှိသူတယောက်ကခုလိုပြောပါတယ်ဟိုဆွေးပြောင်းတာဒီမူကတလေပဲနဲ့နေတာပို့ပြီးတော့များတယ်ပေါ့နော်ဟုတ်ရက်ဆိုင်လုံးကတော့ရှစ်ပြီးဆောင်တဲမူကိုင်နဲ့နေတဲ့အဖွဲတွေကတော့90ရာခိုင်နှုန်းတော့ရှိတယ်ဗျဟိုဆွေမျိုးတိုင်းရင်အိမ်မှာနေတဲ့အိမ်တော်စုတွေကြတော့10ရာခိုင်နှုန်းတော့ရှိပေါ့နော်ဒီမိုးဆိုနောက်ဖက်ချမ်းမှာဆစ်ဆောင်ဥယျာဉ်တသိန်းနီးပါးရှိပြီးမူကတဲနဲ့နေထိုင်တဲ့စစ်ပေးဆောင်တွေအတွက်မူရတီအမီအမိုးတွေလဲလဲဖို့လိုအပ်တယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်ပေါ်အမျိုးသားလွတ်မြောက်ရေးတပ်မတော် PNL နဲ့ပတ်သက်တဲ့ကန့်ကွက်စာအတုတွေကိုစစ်ကောင်စီဝါရဖြန့်တဲ့သူတွေကဖြန့်ဝေနေကြတယ်လို့ပေါ်လူငယ်တွေကပြောကြပါဗျ။အခြေအနေအသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါဗျ။ပေါ်အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကိုလူမှုရေးအဖွဲ့အစည်းတွေကကန့်ကွက်ရှုတ်ချတဲ့စာအတုတွေထွက်ပေါ်နေတယ်လို့အင်တာနက်သုံးစွဲတဲ့ပေါ်လူငယ်တွေကပြောပါဗျ။အပြည်လာပထမဘက်ကစပြီးဖြန့်ဝေနေတဲ့အဲ့ဒီစာတွေကအတုတွေဖြစ်တယ်လို့ PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူခွန်ရင်းရန်ကအခုလိုပြောပါဗျာ။ကျွန်တော်စုံစမ်းကြည့်ရတာတော့ဆိုရင်ထုတ်ပြန်ချက်အတုတွေဖြစ်တယ်ပေါ့နော်။အဲအောက်မှာပါတဲ့အဖွဲ့ရှိရဲ့နာမည်ကအရင်တော့ကထုတ်ပြန်ခြင်းကတည်းကစူပေါင်းထုတ်ပြန်ခုတဲ့အဖွဲ့တွေဖြစ်မှာပေါ့လေ။အဲဒီအဖွဲ့တွေရဲ့နာမည်တွေကိုသူတို့ကအကုန်လုံး copy ကူးချထားတဲ့ပုံစံနဲ့တွေ့ရတယ်ပေါ့နော်။ပြီးတော့မှဟိုအပေါ်မှာခြေထမင်းအဖွဲ့ကြီးကိုအကုန်လုံး copy ဖတ်ချပြီးတော့မှအဲအဲ့ဒီအပေါ်ဆုံးကားပြုံးနေတဲ့ပုံကတော့တီတန်တာတုတစ်ဆောင်ရေးပြီးတော့မှပွတ်တင်လိုက်တယ်အဲ့လိုမျိုးပဲသုံးသပ်နေတာပေါ့လေ။
ဧပြီလ6ရက်နေ့ကစပြီးလူမှုကွန်ရက်စာမျက်နှာ Facebook နဲ့ Telegram Channel တွေမှာစစ်ကောင်စီဝါဒဖြန့် account တွေကနေဖြန့်ဝေနေတာဖြစ်ပါတယ်2021ခုနှစ်အစောပိုင်းကလည်းလူမှုကွန်ရက်အဖွဲ့အစည်းပေါင်း100ကျော်ကဆ ਿਆ နာသိန်းတဲ့ပေါ်ကဲကွက်စာတွေထုတ်ပြန်ခဲ့ကြရမှာစစ်ကောင်စီဝါဒဖြန့်သူတွေကအဲ့ဒီထုတ်ပြန်ချက်ကိုဖြန့်ညက်ကတ်လုပ်ပြီးတရင်မှာဖြန့်ဝေနေတာဖြစ်တယ်လို့ခွန်ရင်းရန်ကပြောပါတယ်ခုလိုတရင်မှာဖြန့်ဝေနေတာတွေဟာ Internet Online နဲ့အကျွမ်းတဝင်ရှိတဲ့ခဲလူငယ်တွေအပေါ်တည်ရမှုမရှိပေမဲ့လည်းဖုန်းလိုက်မရတဲ့ခြေလက်နေလူလူနဲ့တက်ကြီးရွယ်အိုတွေအတွက်အနေငယ်တွေ့ဝေသွားစေနိုင်တယ်လို့ဝါဒဖြန့်ခံရတဲ့အဖွဲ့အစည်းတာဝန်ရှိသူတွေကသုံးသပ်ပါတယ် PNL နဲ့အတူဝါဒဖြန့်ခံခဲ့ရတဲ့အဖွဲ့အစည်းတွေထဲက Legal Aid for Human Rights အဖွဲ့ရဲ့ Director ကိုတော်ရာဆွေကဒါနဲ့ပတ်သက်ပြီးခုလိုပြောပါတယ်တော်လိုင်းရေးလုံးနေတဲ့အဖွဲ့အစည်းတွေကကန့်ကွက်ရှုတ်ချတယ်ဆိုပြီးတော့ဒါတုံ့ကြံပြီးတော့သူတို့တင်တာပေါ့နော်ဆိုတော့ကိုယ့်အဖွဲ့ကတော့တိတ်ခါကြလားဆိုတော့တိတ်ခါကြစရာအကြောင်းလို့မရှိဘူးပဲဒါပေမဲ့သူတို့ကပြည်သူလူထုကိုထင်အောင်ထင်မှားဖြစ်အောင်လုပ်တာပေါ့နော်ဆိုတော့ဘလူကြောင့်မလို့တိတ်ခါကြစရာအကြောင်းမရှိဘူးလဲဆိုတော့ဘလူတွေကတော်လိုင်းမီဖက်ကကြီးကတည်နေတယ်ဆိုတာပြည်သူတွေကအတိဆုံးပေါ့နော်ပြည်သူတွေကအတိဆုံးဖြစ်တယ်သူတို့ကသူတို့ကြိုက်တလောက်စားတွေထုံနေလို့ရှိရင်လည်းပြည်သူတွေကစင်ချင်နိုင်စွမ်းရှိတယ်ဆုံးဖြတ်နိုင်စွမ်းရှိတယ်ပေါ့အဲ့တော့ဒါကသူတို့တတ်တတ်မတ်မတ်ဒီလိုသူတို့စစ်တပ်ဖက်ကလူတွေကိုရသေးစိတ်ဖြေလို့မှဝါဒဖြန့်ပြီးတဲ့တဘောလိုပဲထင်တာပေါ့နော်ပို့ဒေတာထဲမှာရှိတဲ့ရွာတွေမှာဆိုရင်စစ်ကောင်စီတပ်ကရွာလုံးကျွတ်မိရှို့တာဘာသာရေးအဆောက်အုံတွေကိုရွေချက်ရှိဖြက်စီးတာအတ္တမဆက်ကြီးကောက်တာစားတဲ့လုပ်ရက်တွေကိုနေ့စဉ်နဲ့အမျှကျူးလွန်နေတဲ့အပြင်သတင်းမီဒီယာတွေကလည်းသတင်းအမှားတွေကိုတိုက်ဖြတ်နေတာကြောင့်စစ်ကောင်စီရဲ့ဝါဒဖြန့်မှုဟာယာနှုံးပြစ်မအောင်မြင်နိုင်ဘူးလို့ပို့လူငယ်တွေကပြောကြပါဗျ။စစ်ကောင်စီရဲ့ဝါဒဖြန့်အကောက်တုတွေကဇန်နဝါရီလ23ရက်နေ့မှာလဲ PNL တက်ကရွာတွေကိုမီးရှို့ဖြက်စီးနေတယ်ဆိုတဲ့သတင်းအမှားကိုဖြန့်ဝေခဲ့ပါဗျ။မလေးရှားနိုင်ငံမှာရှိတဲ့မြန်မာလူမျိုးတွေဟာကချင်စစ်ပေးရှောင်တွေအတွက်ပေါ်လုံးပြိုင်ပွဲကျင်းပပြီးရန်ပုံငွေရှာခဲ့တယ်လို့ပွဲဖြစ်မြောက်ရေးအဖွဲ့တာဝန်ရှိသူကပြောပါတယ်ဘသူတွေကဥဆောင်ပြီးရန်ပုံငွေတွေကိုဘလို့အသုံးပြုသွားမယ်ဆိုတာကိုတော့အခုမှအတွဲကသတင်းပေးပို့ထားပါတယ်။ကချင်စစ်ပေးရှောင်တွေကိုကုင္ရင်ထောက်ပံ့နိုင်ဖို့ရန်ပုံငွေရှာတဲ့အနေနဲ့မလေးရှားနိုင်ငံကွာလာလွန်ပူမြို့မှာဧပြီလ15ရက်နေ့မနက်9နာရီကနေညနေ6နာရီဝန်းကျင်ထိဘလုံးပြောင်းပွဲကိုကျင်းပပြုလုပ်ခဲ့တာဖြစ်တယ်လို့ပွဲဖြစ်မြောက်ရေးတာဝန်ရှိသူတူဖြစ်တဲ့ဦးစတန်ဆော့ပရင်က KNG ကိုပြောပါတယ်။နိုင်ငံအထက်ကရှောင်ဝိုင်းကြောင့်ကွန်ထရိုးကတည်းရိုက်တဲ့ပြင်ရှောင်ကျွန်တော်တို့ကတော့ဘလောက်ဝင်ငွေရမယ်ဆိုပြီးတော့တတ်မှတ်ထားတာတော့မရှိဘူး။ဒါပေမဲ့လည်းရရှိတဲ့ဝင်ငွေတွေအကုန်လုံးကိုအမြင့်မဲ့လိုက်စာပဲကိုပေးဖို့ကျွန်တော်တို့ကော်မတီတွေတဘောတူပြီးဆုံးသက်ထားတာပဲဖြစ်ပါတယ်။ကော်မတီကမီခရိုမတန်တန်လားကတော့စာဝရဲငွနာရန်ပုံငွေရှာတဲ့ပွဲမှာကချင်ရီဖျူဂျီကော်မတီ၊မုံတန်ကန်ကန်ကော်မတီနဲ့ရဝမ်ရီဖျူဂျီကော်မတီစတဲ့အဖွဲ့အစည်း၃ဖွဲ့ကနေဦးဆောင်ကဗိုလ်လုံးပွဲစင်ပြန်ကစားကြတယ်လို့သိရပြီးမြန်မာနိုင်ငံတိုင်းရင်းသားတွေဖြစ်တဲ့ကချင်၊ကယား၊ကယန်ချင်း၊မွန်ရခိုင်ရှမ်းစတဲ့လူမျိုးတွေလည်းပါဝင်အားဖြည့်ပေးခဲ့တယ်လို့လည်းဆိုပါတယ်။ရန်ပုံငွေကရတဲ့အလွန်ငွေမြန်မာကျပ်ငွေတိန်းတရာကျော်ကိုစစ်ပေးတန်ကြောင့်စစ်ပေးချောင်းနေရတဲ့ဒုက္ခတွေတဲ့အတွက်ကုင္ရတဲ့နေရာတွေမှာအသုံးပြုမှဖြစ်တယ်လို့ဦးစတန်ဆော့ဖရင်ကပြောပါတယ်။ဘလုံးပြံပွဲကတော့အမျိုးသားအမျိုးသမီးတိုင်းရင်းသားပေါင်းစုံ15တင်းရှင်ပြန်ကစားခဲ့ပြီးဇူမီကွန်မြူနတီဖြစ်တဲ့ချင်းတိုင်းရင်းသားတွေကဗိုလ်ဆွဲခဲ့ပါတယ်။အခုလိုဘလုံးကံပြီးရန်ပုံငွေပွဲချင်းပတဲ့အခါအလုံးနဲ့မအားလတ်တဲ့ကြားကနေပြုလုပ်ခဲ့ရတဲ့အတွက်အခက်အခဲတွေရှိပေမဲ့လည်းတတ်နိုင်တဲ့ဘက်ကနေအမြင့်ပါဝင်ကုင္ရသွားမှဖြစ်တဲ့အကြောင်းဖွဲ့ဖြစ်မြောက်ရေးတာဝန်ရှိသူကအခုလိုဆက်ပြောပါတယ်။ရာရှင်ငုံဒိုင်ယူနာဒိုင်အော်တိုဘာခန်ကအော်တိုဘာလာကြာရင်လဲရှူပွဲတွေလုပ်ပြီးအလုံးမွေရှာဖို့လုပ်ထားတယ်ကျွန်တော်တို့နိုင်ငံခြားမှာရှိနေတဲ့သူတွေလဲအမြင့်မေကိုမေ့သွားတာမျိုးမဟုတ်ပဲကိုတတ်နိုင်တဲ့ဘက်ကနေအမြင့်ပါဝင်ဖို့ပေါ့ရှာမယ်ကိုပရိုဗက်ဘူကအစာနာကိုတာပြနိုင်ငံခြားရောက်ပြည်သူတွေအနေနဲ့လဲတော်လိုင်းရင်မှအသက်သွေးရင်ပြီးတိုက်ပွဲဝင်နေတဲ့သူရဲကောင်းတွေနဲ့စစ်ပေးရှောင်ပြည်သူတွေကိုမမေ့မလျော့ပဲအမြင့်ပါဝင်ကူညီနေပါတယ်လို့သူကတိုက်တွန်းပြောဆိုပါတယ်မလေးရှားနိုင်ငံမှာကိုဗစ်မဖြစ်ခင်တုန်းကကချင်ရီဖျူဂျီကော်မတီရဲ့ဖော်ပြချက်မှာကချင်လူဦးရေ3000ဝန်းကျင်ရှိခဲ့ပေမဲ့အာဏာသိမ်းပြီးနောက်ပိုင်းခမန်းချေကချင်လူဦးရေ1000ကျော်ရှိလာပြီဖြစ်တယ်လို့ပွဲဖျောက်ရေးကော်မတီရဲ့တာဝန်ရှိသူတူဦးဖြစ်တဲ့ဦးစတန်ဆော့ဖရင်ကခန်ဂျီကိုပြောပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။